kada wata song ti ti tong da le yin chat den ni jin ne chat den pi le chet pi the da yin chat jo ne sat sat le sa jin le da new di chet cha da le new di khwe chan yang le mo ye san ne mo ye nyam pya yi ye da da ne ne ye sa ye yin chou mo ne ne ye the da ai kaung ne di snap chuno da bu nyet che yan pi ma the da ဘောသားကြီးရဲ့ရင်းမဲကြောတာနိုင်ဝဲတနာတော့။ရရလာနေချင်နေရော။ဒီကဘောသားကိုပြောပြီးဖြည့်ပြီးရလာဝင်သွား။ဖြင့်စီSee you what you want to cut it. Take your name. See, United and the Navy. On the water, see, tell me. See, the Navy. Love it. See, then. See, the car is not a bucket. So, yeah, I'll pull you up. A dam will pull you up. One and a half. But see, it cut it. Then, you know, see what the car is not a bucket. So, the diamond, don't touch it. I'll pull something. Yeah.ကြော်ဒီကောင်နည်းနည်းလေးနိုင်ဝက်တနိုင်တော့အင်းအကုန်လုံးနှက်ထားမယ်နော်ဂျင်းတနေရှိရောဂျင်းတို့ရတာအဲ့ဒါမှဝသားလေးရဖိုက်တယ်ရတာဝသားလေးမှာနင့်ညချင်းကိုဘူးလေးအခုကတော့ကျွန်တော်အထုပ်မတုံဘူးညချင်းတုံတာထမ်းလာတယ်အဲ့ကောင်ကိုကျွန်တော်တို့ကဘူးတွေကထုတ်ပြီးတော့အဲ့ရေမယူတော့ဘာလို့ဆိုအဲ့ရေရမ်းဟိုစရင်တက်တယ်ပေါ့ဟုတ်တယ်ဒီကောင်အဲ့အောင်မှာဒါရေကိုနာနာစေးတာနှိမ့်စေအဲ့ဒါမှဟိုတားလည်းမချင်တော့ဘူးလေရတာတွေအနေတော်လေးဖြစ်တာအဲ့ကောင်ကျွန်တော်ရေစေးပြီးရေစစ်ထားတာနော်ရေစေးပြီးထားတာလေဘာသာကိုလည်းညှက်ထားတယ်ကျွန်တော်ဒီကောင်ပြင်းပြင်းလေးနဲ့ဒီချက်တွေနေဝတ်သားတွေအဲ့တော့ချက်တွေနူးသွားတယ်ဒီကြည်သွားတယ်လှုပ်နေပါဘူးနာနာလေးလှုပ်နေတယ်ချက်ချက်လှုပ်နေတယ်ပေါ့တစ်ချက်ဝတ်သားကိုရံရောင်းနေတယ်လှုပ်နေပြီနားကျွန်တော်ပြစ်ချက်တယ်ဝတ်သားချက်ရေဆုံးလှုပ်နေတယ်ပေါ့နော်နောက်ကနတော့မှုပြီးပေါ့ကတ်သွားတော့စီးရနေနေပဲထိတာခဏနေတော့ဝတ်သားအကြီးရထွက်လာထွက်လာကျွန်တော်ဒီအနေထားတော့ငဲတက်ပြီးတော့ဆိုရင်ကျွန်တော်ရေးစစ်တာလည်းမချင်ချင်နဲ့ရေးစစ်ထားတယ်မချင်ချင်ဒီကနေ့ထက်ပြီးတော့ကျွန်တော်ဒီရေးလေးနည်းနည်းထက်ပြီးဘာလို့လဲဆိုတော့おっかとなんてスピーをねてやるね。もうスピーをさっき。あ、でも芸人のチェック。ティリネネネチェックね。ジネセビを。あとか、何タイムデータを。ကျင်းကျင်းတဲ့ပြီးတော့ရေလေးနည်းနည်းထည့်ထည့်ပြီးတော့ပုံပြီးပုံပြီးတော့ငွေတော့ငွေငွေပြုံးပါနော်ဒါကနေငွေပြီးပုံလို့ပဲဒီကောင်ဝင်15မိနစ်လောက်ကျွန်တော်နှက်ထားပါအဲကျွန်တော်ဒီနေထားလောက်ကြီးရအောင်လုံပြီးတော့ရေးဆိုရင်ရေဟိုဘောနော်ကိုလိုချင်တာကြီးထည့်ပြီးတော့ဝဒမီးတဲ့ဒီမှာနိုင်ဝက်ဒီနာမည်လာနိုင်ဝက်လာပေါ့နော်တည်ထားရုံကျွန်တော်ကတော့နည်းနည်းတက်ချင်တဲ့တက်ချင်တော့ရိုးနဲ့မတည်တော့တက်ချင်ကိုယ်ကလေးကိုပြောင်းမှာအ
ကျွန်တော်တော့ရေနည်းနည်းလေးရေတလောက်လောက်ထည့်တယ်ရေဒီမြုပ်မြုပ်တယ်လောက်ဒါရေရတော့ကိုကျဲကျဲစားခြင်းနဲ့ပြောရေမြတ်ထည့်ဖို့ကျွန်တော်တော့အနေထားဒီနေထားလောက်ပဲကြားရေခန်းခန်းစားတရားဟုတ်ကျွန်တော်ဒါ special corner ဆိုကျွန်တော်15မိနစ် meeting ဆီလောက်ပဲတည်တာမရပါဘူး ကျွန်တော်ဒီချင်းနေထားတယ်နေပါတော့ဒီရလည်းနေတော့လေရတာလည်း share ပဲဒီချင်းနဲ့ဝတ်သားလည်းနေဆိုဒီချင်းနဲ့ဆိုတော့ထည့်တာပါ